ရေရှားတပ်ထုအများဆုံးထွက်တဲ့မြန်မာတရုတ်နယ်စပ်ပန်းဝါမြို့ကို KIA နဲ့ပူးပေါင်းတပ်တွေသိမ်းပြီးတဲ့နောက်အောက်တိုဘာလ18ရက်နေ့ည12နာရီကစပြီးတော့ KIA ထိန်းချုပ်နယ်မြေကနယ်စပ်ဂိတ်တွေကိုတရုတ်ဘက်ကပိတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်။ KIA ထိန်းချုပ်နယ်မြေမှာရှိတဲ့လွယ်ကျဲ၊မိုင်းကြဲ၊ရန်၊လိုင်စာ၊ခါရှန်စတဲ့ဂိတ်တွေကိုချက်ချင်းပိတ်ခဲ့တာပါ။တရုတ်အာဏာပိုင်တွေရဲ့နယ်စပ်ဂိတ်ပိတ်ကြောင်းကြေညာချက်မှာတော့အဆောက်အုံတွေပြန်လည်တိစောက်ဖို့နဲ့စစ်ဆေးရေးစနစ်တွေအစင်းမြင့်တင်ဖို့ယာယီပိတ်ထားတယ်လို့သာဖော်ပြထားပါတယ်။လိုင်စာမြို့မှာရှိတဲ့နယ်စပ်ဂိတ်ကိုပန်ဝါမြို့အသိမ်းခံရပြီးချက်ချင်းပိတ်လိုက်တာလို့လိုင်စာဒေသခံတစ်ယောက်က RFA ကိုပြောပါတယ်။ပန်ဝါရဲရဲပြီးချင်းမှာပဲပေါ့နော်ဒီလိုဂိတ်ကြီးပိတ်ချလိုက်တဲ့အခါကျတော့ဒါကမှအရန်မှာပေါ့နော်ဟိုကုန်းကုန်းကုတ်ကမြင်ရတယ်ပေါ့နော်ဖိအားပေးတယ်လို့လိုင်စာရဲ့အခြေအနေကသီယိုဘက်ကဝင်နေပစ္စည်းတွေကဒီလုံးဝပြတ်ထောက်သွားတယ်ပေါ့တချို့ PC ဘော်ဒီအခြေခံစားတော့ကုန်ဒီကျူးလို့ပေါ့နော်ဒီအဝတ်သားလို့ဆိုရင်ကဒီအများပိုင်းကကျတော့ဒီတိရုပ်ပေကဒီတူတူရှိတယ်ပေါ့နော်အခုဆိုကျူးတွေကဒီအဲမှာမရှိတော့ဘူးပေါ့ပန်ဝါမြို့မှာရှိတဲ့နယ်စပ်ဂိတ်ကိုတော့တိုက်ပွဲမဖြစ်ခင်ကတည်းကတရုတ်ဘက်ကပိတ်ထားပြီးတော့လျှက်စစ်မီလည်းမပေးတော့ဘူးလို့ပန်ဝါဒေသခံတယောက်က RFA ကိုပြောပါတယ်ဒီကနေ့တော့တင်းမြစ်ချက်ကိတ်ကပိတ်ထားတယ်။ပိုက်ပွဲမဖြစ်ခင်ကလေးကပိတ်ထားတာ။အခုမဖွင့်သေးဘူး။ပစ္စည်းလည်းမဝင်ဘူး။လူလည်းမဝင်ဘူး။ဒီကလူတွေလည်းပေးမဝင်ဘူး။ပိတ်ထားတော့ဟုတ်တယ်။ပစ္စည်းလည်းမရှိတော့ဘူး။စားတော့ကိုယ်လည်းမရှိဘူး။ပန်ဝါမြို့အနီးကမြေရှားတပ်ထုလောက်ွက်တွေမှာတော့တရုတ်လူမျိုးတွေရောမြန်မာအလုပ်သမားတွေပါရှိနေစေဖြစ်ပြီးတော့နယ်စပ်ဂိတ်ပိတ်တာရက်ကြလာရင်အားလုံးအခက်အခဲဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်။ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတော့နယ်စပ်ဂိတ်တွေပိတ်ပြီးတော့ကုန်စည်စီးဆင်းမှုရပ်တန့်နေတယ်လို့ပြောပါတယ်။ဟုတ်တယ်ဂိတ်တွေပိတ်တာရှိပါတယ်။နာဘန်ဂိတ်တို့မချာရံဘက်ကဂိတ်တွေပိတ်ကြပါတယ်။လူလူထွက်တယ်လည်းမရှိဘူးတခြားကုန်ပစ္စည်းတွေဝင်ထွက်လည်းမရှိတော့သူတို့ပြောတာကတော့လမ်းတရားတွေပါတယ်ပြင်ဖို့ရှိတယ်ဆိုပေမဲ့ပဲသူတို့ထုတ်ပြန်ကြေညာချက်မှရေးထားတာတွေ့ရတယ်အော်တိုဘာလ18ရက်နေ့ကတရုတ်အစိုးရရဲ့အာရှရေးရအထုကိုယ်စားလှယ်ဦးဆောင်တဲ့အဖွဲ့နဲ့ KIO ယာယီဥက္ကဋ္ဌဗိုလ်ချုပ်ကြီးခန်ချောင်တို့တရုတ်ပြည်မှာတွေ့ဆုံခဲ့ပြီးတော့တိုက်ပွဲတွေဆက်လက်မဖော်ဆောင်ဖို့နဲ့ဆွေးနွေးအဖြေရှာဖို့ပြောဆိုခဲ့တယ်လို့ KIO KIA နဲ့နှိဆက်သူတွေကပြောပါတယ် KIA ထိန်းချုပ်နယ်မြေမိုင်းကြရံမြို့ဒေသခံတယောက်ကတော့တရုတ်ဘက်ကရင်းနှီးမြှုပ်နှံမှုတွေဟာမြန်မာဘက်မှာများတာကြောင့်ရက်ကြကြမပိတ်နိုင်ဘူးလို့ RFA ကိုပြောပါတယ်လက်ရှိမိုင်းကြရံမှာနယ်ပေါင်းစုံကကျောင်းလာတက်သူတွေများတာကြောင့်ပိတ်ထားတာရက်ရှိလာရင်ကျောင်းသူကျောင်းသားတွေအတွက်ပို့ပြီးတော့အခက်အခဲဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်လက်ရှိစစ်ကောင်စီဘက်ကထိန်းချုပ်ထားတဲ့ကံပိုက်တီမြို့အနီးမှာလည်းတိုက်ပွဲပြင်းထန်လာတာကြောင့်ကုန်စည်စီးဆင်းမှုတွေရပ်တန့်နေပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကညီနောင်မဟာမိတ်၃ဘွဲ့သိမ်းပိုက်ထားတဲ့ကျင်စန်းကျော်ရှင်းရွှေဟော်ရန်လုံကျိုင်းမုံကိုနဲ့နန်ခမ်းစတဲ့တရုတ်နယ်စပ်ဂိတ်၅ခုကိုလည်း10/29ဒုတိယပိုင်းစတဲ့အချိန်မှာပဲတရုတ်ဘက်ကပိတ်ထားပါတယ်ရှင်